ကျွန်တော်တို့ဘယ်လာအနေနဲ့မြန်မာပြည်သူပြည်သားတွေအတွက်လက်ပတ်စရာနေရာများပုံမရရှိလာစေရန်နဲ့ပုံမှန်လက်ပတ်စရာနေရာများမှာလည်းပုံမှုပြီးလာပါလာစေရန်ရည်ရွယ်ပြီးတော့ရာသီရဲ့လိုက်ပွဲတော်တွေမှာပါဝင်ဆင်နွှဲဖြစ်ခဲ့ပါတယ်။ ဒီကနေ့တကူတကြမ်းမှာလဲရန်ကုန်မြို့ကျောက်တသားမြို့နယ်ရဲ့မဟာဗန္ဓုလပညာလာမှာဒေးရတိုင်တိုင်းစုရုတီတာများကျင်းပရင်းနဲ့ဖြောပြေးရေးစီစဉ်များအားစီကားတိုင်းမြိုက်စွာကျင်းပခဲ့ပါတယ်။ ကျွန်တော်တို့ရဲ့ဘေလာကနေသတင်းညွှန်လာပြင်းနေမှာတော့ရန်ကုန်မြို့ပြည်လမ်းမပေါ်မှာရှိတဲ့အင်းရကံပေါင်မှာမိဘုံတွေကိုစတင်ချိန်ဆလာစင်ခဲ့ပါတယ်။အခုလိုကျင်းမပြုလို့လာစင်ခဲ့တဲ့မိတုံးပွဲတော်မှာဒါရောက်တဲ့သူတွေကသူတို့ရဲ့ချစ်ရသူတွေနဲ့အတူမှတ်တရတဲ့ပုံများရိုက်ကူးကြရင်ပျော်ရှင်စွာအပန်းဖြေနေကြတာကိုလည်းမြင်တွေ့ရမှာပါ။ ရောက်တဲ့သူတွေရဲ့အမြင်တွေကတော့ပြောတယ်ပြောတော့လားတော့ပဲအဲဘလို့ခက်လာရရှိလဲဆိုတော့အသက်ဆန်းပေါ့နော်အရင်လည်းပျော်စံကောင်းတယ်အသက်ဆန်းလုံးမဲ့လို့ရသေးတာအမောင်းကလေဟိုတနေ့ကဟိုဘက်ကိုသွားကြရလေဒီမှာကာပေါင်မာဒီဘယ်လာတွေကိုလှမ်းမြင်လာကြရလေအရင်အော်ရတယ်ဟဲ့စိုင်းမှုကြီးတော့လို့ဒီမှာတက်ဖို့လာရချင်လိုက်တာလို့တော့စဉ်းစားရတာအဒီနေ့တော့ရရအောင်မယ်ဆိုရင်လာတာဒါမဲ့လဲလူနည်းန
ပေါ့เนาะဒီမှာဒီလာပြင်းလေးဆိုလို့လာတော့ပေါ့เนาะပြောဘူးတော့ကောင်းအောင်ပေါ့เนาะလူတွေအများကြီးနေပေါ့เนาะမြည်ရင်တော့တဝုန်ရတဲ့အဆင်ပြေပါပေါ့အောင်မြင်ပါစေပေါ့เนาะဒီပယ်လာ30တွေဒီထဲမှာကပို့ပြီးတော့လာပါစေမင်္ဂလာပါဗျာအာဒီမှာတကယ်ချင်းနေရလဲလာချင်းကြရလဲဆိုတော့မိဘုံနေလဲဒီမှာလွတ်လွတ်ရလဲဆိုတော့ပိုကလည်းတစ်ခါမှမလာဘူးတော့အဲသွားကြည့်ရပေါ့ဆိုပြီးလာခဲ့တာဟုတ်ပြောတော့ကောင်းပါတယ် decoration သဘောကျပါတယ်ဟိုလူတွေလည်းတော်တော်သဘောကျကြတယ်ရှင်နဲ့ကိုယ်ရောကြာလေးဆိုတော့ဘုံငယ်ကဝါတန်မသိမပါဘူးပေါ့နော်ဒါပေမဲ့မြင်နေရတယ်သူများရဲ့ပျော်နေရခြင်းအရင်ကိုလည်းတော်တော်စိတ်ချမ်းသာတယ်ဟောအခုထပ်ပို့ပြီးအများကြီးအောင်မြင်ပါစေလို့ဟုတ်ကဲ့မိပါပါရှင်လာပါတယ်တော်တော်လေးရှုခင်းနေလဲအဲရောက်ကလေးရိုက်တာပဲဟုတ်ကဲ့ဘယ်လာဒီထက်မကအောင်မြင်ပါစေရှင်မိပါပါအမောင်တကယ်ချင်းနေနဲ့ဆွေမိဘောင်းနှုတ်ခွလာဟောဒီလိုလေးလုပ်ပေးထားတော့တိုက်တိုက်ဝုန်းဝုန်းနဲ့အားလုံးအဆင်ပြေပါတယ်ဟုတ်ကဲ့ဟောဘယ်လာဒီထက်မကထက်အောင်မြင်ပါစေလို့ဆုတောင်းဝေပါတယ်ဟုတ်ဘယ်လာကျေးဇူးတင်ပါတယ်အပညာဆိုတာလေတကယ်အကုန်လုံးပေါင်းပြီးတော့တိုင်းလာအကျော်ပါနေတဲ့လာလိုက်ရအမြင်ပြောပဲဆိုရင်တော့လာလေးလှုပ်ထားတာတော့လာတာပေါ့ဒါလေးနဲ့တစ်ပုတ်ရိုက်ချင်လို့လည်းပါလာတာကကြာတော့လာပို့ပြီးတော့အောင်မြင်ပါစေပြောတာပေါ့လူတွေအများကြီးပြောတာကိုကြည့်ပြီးတော့ပြောရတာပေါ့မိဘုံလွတ်တယ်ဆိုတာကဒါဘုရားကိုပူဇော်တာပေါ့နော်ဒီဆောင်တိုင်းမှာအဲ့တော့လူတွေအားလုံးဒီမှာဘုရားအတွက်ပေါ့ပေါ့ပူဇော်ရင်းနဲ့အားလုံးစုစည်းရဲလဲစေအားလိုက်လာယူကြတယ်ဆိုတော့ကောက်ပါလေကုသလေရပြောလဲပြောရတာပေါ့ဘူးလုံးတို့ကျွန်တော်တို့ဖယ်လာအောင်လေရမုံမျိုးရဲ့ရာသီမှာဒေသစီရနေရာတွေမှာအနာဆင်ခြင်းတွေပြုလုပ်ခဲ့တယ်လို့မင်းလေးမျိုးရဲ့အတင်ကြရနေရာတခုဖြစ်တယ်အန္တရာယ်ကြုံပြီးလမ်းတစ်လျှောက်မှာလည်းအနာဆင်ခြင်းများပြုလုပ်ပေးတော်လိုပါတယ်။မကြခင်အချိန်မှကြားရောက်မယ်ခရစ်စမတ်ကာလမှာလည်းကြံပေါင်းမဟာဗုဒ္ဓဘာညာနဲ့အန္တရာယ်မျိုးကြုံပြီးတစ်လျှောက်တော့မှာလိုက်ပတ်တဲ့အပြည့်စင်များနဲ့မိလာဆင်ခြင်းများကိုလည်းပြုလုပ်တော်မှာဖြစ်ပါတယ်။